ดันสวยเนี่ยมายีมาเนี่ยอมัวปุเนี่ยเลยเวทอิงเวทตะจุเยสุเปียนเนาะไอ้ซิตา3รอบก็ต้มเหม็นดีมาเตี่ยวกูติ้งจิ้งดีมาตัดไล่ตาเออรู้สึกจม้าจောက်เลยไอ้เปียนรู้สิอ่ะกูอ่ะเออมิงมาดิล่ะตั้วรู้สิแล้วเตี่ยวเนี่ยเอาไปตุ้ยรู้สิอ่ะกูซิตาเนี่ยมันสิมาย่อသူတို့ပြန်မဲတဲ့အခါကျတော့အထက်အမိန့်လုပ်တယ်လို့ပြောတယ်အခုအမျိုးသမီးဆိုရင်အခုလုံးဝ16ယောက်ရှိပြီလေယောက်ျားဆိုရင်သူတို့ကရိုက်နှိဆက်ပြီးယောက်ျားဆိုရင်နှိဆက်ပြီးခုနဲ့ထဲထဲပြီးမှဟိုဟာနဲ့ဘောတော့သူချောင်းလေချုံချုံလေးလုပ်ပြီးမှထိုးထိုးမတင်ရေချောင်းလေးပြည့်တဲ့အဲ့လိုလုပ်တာလေအခုကျမတို့အများဆုံးကြောက်တာအဲ့လိုမျိုးလေပြန်လာရင်မျိုးသမီးမြင်လို့ရှင်တို့ကမတင်ကြည့်မြဲအဲ့လိုလုပ်တဲ့ဟာကြောက်တယ်လေနော်အဲ့ဒီအမဘူးနှစ်ယောက်ကနှစ်ယောက်စလုံးတိတ်သွားတဲ့တစ်ယောက်ပဲတစ်ယောက်ကထပ်ပြေးလာတာတဲ့ဒါလေအဟုတ်တကယ်မှလေအခုဒီကသွားလို့ရှင်တနားရီတော်သွားစီရမျိုးစင်ကြီးနဲ့ကျမတို့အိမ်ပြန်နေလာပေရွာပေရွာမူးတာလားမူးတာဆိုတာမရင်းကျင်တဲ့ရက်ကပဲပဲပြီးခဲတဲ့ရက်ကလည်းမတင်တော့ပဲရက်ခမန်းရက်ပေါ့နော်ဒီရက်20ကျော်ပတ်ဝန်းကျင်ပဲဒီအင်္ဂလိပ်ဂျွန်20ကျော်ဟုတ်အဲ့ညအဲ့တော့ဒီနေရာလွဲပြီးတခြားနေရာတွေမရင်းကျင်တာတွေပါတယ်ရှိနိုင်လားရှိသေးလားစီတို့မစ္စနာလာဟိုပါလဲခလာယံအော်ကြားယံဟိုဘက်ကဆိုရင်အဲ့ဟိုဘက်ဆိုရင်အမျိုးသမီးအကုန်လုံးဆို18ယောက်ရှိပြီလက်အပေါ်ကြီးရောမတင်းကျင်တာတို့မိန်းမတာဖြစ်လို့ရှိရင်လေစတားလေတို့စတားကလည်းတို့လည်းနေ့တိုင်းဟွာလို့တော့ရှိရောက်ဆယ်ရောက်တနတ်ဒီပါလေအကုန်လုံးနဲ့တို့ကလည်းအေးမသိင်းချင်းပြီးမှတို့စတားအကုန်လုံးလာတော့ပါတော့ဒီမိမတယောက်တွေ့ရင်မသိင်းချင်းချင်းပြီးမှမတဲလို့ရှိရင်ပြောင်းတာဩဒီမှာလည်းကြားတဲ့အခါကျတော့ကျမတို့ကကြောက်တယ်လေတယောက်တည်းတယောက်တည်းအိမ်ပြန်ဘူးကလည်းကြောက်တယ်ပြန်လေကလေးတွေကလည်းပြန်မသိဘူးကလည်းကလေးတွေကလေးတွေကြောက်မသိ